Alhamdulillahi wa kafa wa salamun ala ibadihi alladhina istafa amma ba'du fa'udhu billahi minash shaitanir rajim bismillahir rahmanir rahim istaghfiru rabbakum innahu kana ghaffara sadaqallahu alazim chino liza ate tanna toka shin turo shin paung nu khmyar inshallah မြမချံပြီးရပိုင်းတွင်မှာရှဗီဘရတ်ညမြတ်ရောက်ရှိလာမှာဖြစ်ပါတယ်ကျွန်တော်တို့ဗမာပြည်မှာတော့ရှဗီဘရတ်ညမြတ်ဟာဗုဒ္ဓဟူးနေ့ညဖြစ်တယ်တခြားတိုင်းပြည်တွေမှာတော့အရှိန်အောင်နည်းနည်းပပကွာကောင်းကွာနိုင်တယ်ဒီတော့ရှဗီဘရတ်ညမြတ်ရဲ့ထုံမြမှုရှဗီဘရတ်ညမြတ်ကိုကျွန်တော်တို့ဘလို့ပုံသင်နေကုံဆုံးတင်တဲ့အရာလေးတွေကိုကျွန်တော်အခုအစီအစဉ်မှာအနေငယ်တင်ပြသွားမှာဖြစ်ပါတယ်ရှာဘန်လာရဲ့အလေရှာဘန်လာရဲ့15ရက်နေ့ရဲ့ညအဲ့ဒါကိုကျွန်တော်တို့ပတ်ဝန်းကျင်မှာရှဗီဘရာဆိုပြီးတော့ခေါ်ကြတယ်ဒီညရဲ့ထွတ်မြတ်မှုမြောင်များစွာသောဟာဒီသ်စတိုရီတွေမှာအင်တာမတ်ကိုပဲခိုင်ခိုင်လုံလုံလာရှိထားတယ်တီရမီဇီချမ်းနဲ့အီဗနီမာဂျာချမ်းရဲ့ရီဝိုင်းတစ်ခုမှာဟာဒီသ်အိုက်ရှာတခင်မကဆင့်ပြန်တယ်ရှာဘန်လာရဲ့အဲ့ဒီ15ရက်နေ့ညမှာတော်မရမြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ကအဲ့အင်္ဂါနေထွက်သွားတယ်။ဟာဇတ်အိုင်ရှာတခင်မအနောက်ခံနေလိုက်ကြည့်တယ်။တမန်တော်ဘာကြောင့်များအင်္ဂါနေထွက်သွားတာလဲ။အဲ့ဒီအခါတမန်တော်ကိုတွေ့ခဲ့ရတယ်။တမန်တော်ဂျန်နတ်ုလ်ဘကီမာဘကီကဘာဆာမာတမန်မဆလ္လာဟူဆမ်ရောက်နေတယ်။တမန်တော်သူဟာတောင်းပေးနေတယ်။အဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆမ်ပြန်ပြီးတော့ရောက်လာတယ်။ဟာဇတ်အိုင်ရှာတခင်မကိုပြောပြတယ်။အင်နလာဟ်တဘာရကဝတအာလာينزل ليلة النصف من شعبان إلى سماء الدنيا على شمت كين عاري موچا شعبان لاي اللي دنيا في شبه براد كين نيما مو كونغين دنيا ميبين مو كونغين بطما دا اري اتي گو على شمت كين سين لابيرو فاياغ فير على شمت كين فاياغ فيرو لي اكثر من عدد شعر غنمي قلب အလရှမတ်တခင်တလောက်များပြတဲ့အရေးအတွက်ဒီကိုအလမဖေဒချင်းမြတ်တော်မူတယ်တဲ့ဘလောက်တောင်အရေးအတွက်အဖြစ်များပြလဲဆိုလို့ရှင်နဲ့ဟိုမဒီနာမှာမျိုးနွယ်စုတစုရှိတယ်ကဘီလာရီဘနူကလ်ဘယ်လို့ခေါ်တယ်အဲ့ဒီမျိုးနွယ်စုရဲ့ထူးခြားချက်ကသူတို့ကစိတ်တီတူးတွေတိတ်မွေးတာသူတို့မှလူတယောက်တယောက်မှစိတ်တူးယာနဲ့ချီပြီးပိုင်တယ်သူတို့ရဲ့စိတ်အုပ်တူးအုပ်ကအဲ့လိုတောင်ကြားမှာထားလိုက်ပြီးဆိုရင်အဲ့ဒီတောင်ပတ်လေဝိုင်းနေတဲ့တောင်ကြားဒေသကြီးတစ်ခုလုံးကအဲ့ဒီစိတ်တွေတူးတွေနဲ့ပြည့်သွားမယ်။အဲ့ဒီလောက်သူတို့တွေကစိတ်တူးတွေများမြောင်စွာပိုင်ဆိုင်ကြ။ဒါတော့အဲ့ဒီကဗီလာရဲ့ဘနူကလ်ဘရဲ့စိတ်တွေတူးတွေရဲ့အမွှေးအမေနဲ့အညီအမျှအလရှမတ်တခင်နော်ဒုနီယာမှာရှိတဲ့အလဘန္ဒာတွေကိုအလမဖေရတ်ချင်းမြတ်တော်မူတယ်ဆိုပြီးတော့တမန်တော်များကြီးဆလ္လာလာဟူအလัยဟိဆမ်အမိတ်ရှိတယ်။ဒါတော့ဒီဟာဒီသ်ကနေပါသိရလေအဲ့ဒီညဟာအလရှမတ်တခင်ဟာဘန္ဒာတွေကိုအင်တမကိုပဲအလအာယုံပြုတော်မူပြီးတော့အလရှမတ်တခင်အထူးမဖေရချင်းမြတ်တော်မှူးနေတဲ့ညဖြစ်တယ်။နောက်ဟဒီသ်တော်တရဟာဒတ်အလီရဒီအလ္လာဟူတာလာအနုတခင်ဆင့်ပြန်တယ်။အီဘနီမာဂျာချမ်းရဲ့ရီဝိုင်းဖြစ်တယ်။ဒါတော့ဟာဒတ်အလီတခင်ဆင့်ပြန်တယ်ဖအင်နလာဟ်ယန်ဇီလူဖီဟာလီဂူရူဘီရှမ်စ်အီလာဆမာအီဒူနီယာ။နောက်ရှဗီဘရတ်ညရောက်လာပြီ။အဲ့ဒီနေ့ညနေဝင်သွားပြီဆိုတာနဲ့အလရှမတ်တခင်ရတဲ့မိုးကောင်းကင်နော်ဒုနီယာမြေပြင်ရဲ့မိုးကောင်းကင်ပေါ်ကိုအလရှမတ်တခင်ဆင်းသက်တော်မူလာပြီးတော့ဖယကူလ်အလအမိတ်ရှိနေတယ်အလမင်မစ်တဂ်ဖီရ်ဖီရင်လီဖာဂ်ဖီရလာငါအရှင်မြတ်စီကနေဘသူတွေမက်ဖီရတ်တောင်းခံခြင်းကြလဲငါအရှင်မြတ်မက်ဖီရတ်ချင်းမြတ်တော်မူမဲ့အလမင်မစ်တဇီကင်ဖာရဇူကလာဘသူရိုဇီယိခါတောင်းခံမလဲငါအလရိုဇီယိခါချင်းမြတ်မဲ့အလမုဘတလန်ဖောအာဖီနော်ဘဒူဟာအခက်ခဲကနေလွတ်မြောက်ဖို့အတွက်တောင်းခံမလဲအလရှမတ်တခင်လွတ်မြောက်မှုအေးချမ်းမှုချင့်မြင်မယ်ကသာအလကသာအဲ့ဒီလိုအလရှမတ်တခင်ကြင်ညာနေမယ်ဘေးအချိန်ထိလဲဟတ်တာယတ်တလူအလ်ဖဂျ်နော်နောက်ဆုံးနော်စေဒီအချိန်မကုံဆုံးမချင်းဖဂျ်မဝင်မချင်းအလရှမတ်တခင်အဲ့ဒီလိုကြင်ညာနေမယ်တဲ့ဒီတော့အလရှမတ်တခင်ဘက်ကနေဘန္ဒာရီကိုကန့်လန့်နေလဲဘာတောင်းမလဲဘာယူမလဲမက်ဖီဒတ်ယူမလားရိုဇီယိခါယူမလားနော်ဘာအခက်ခဲတွေပြည်လေခြင်းလဲအလဘကနေဘန္ဒာတွေကိုကန့်လန့်နေတယ်ဆိုတော့ကျွန်တော်တို့အရင်နေညကြရင်ဒူဝါတွေများမြောင်စွာတောင်းရမယ်မဟုတ်ချာအရင်ညဟာဒူဝါကဘူလ်ဖြစ်မဲ့ညတညပဲလေးစားအတဲမိတ်ဆင်ကြီးနောက်များခင်များဒါတော့အရင်ညရောက်လာပြီဆိုရင်ကျွန်တော်တို့ဘာတွေလုပ်တဲ့
ကျွန်တော်တို့မှတ်ထားပါရှဘီဘရတ်ညရဲ့ထွန်းမြတ်မှုတွေအင်မတန်ရှိတယ်ဒါပေမဲ့ဒါတော့မရှိဘူးရှဘီဘရတ်ညမှာဘယ်ပုံစံနဲ့အီဘာဒတ်လုပ်ရမယ်ဆိုတာတော့မရှိဘူးတည်တံတတ်မှတ်ထားတဲ့ပုံစံမရှိဘူးဒါကြောင့်ရှဘီဘရတ်ညမှာကိုနှစ်သက်တဲ့အီဘာဒတ်ကိုလုပ်လို့ရအဓိကကတော့ဗာလဲအလတ်စီကနေသူအများမြောင်စွာတောင်းကနော်သူအရီထဲမှာလဲဘယ်သူအကူများမြောင်စွာတောင်းကမှာလဲမက်ဖီဒတ်ရရှိဖို့သူအတောင်းကမယ်မက်ဖီဒတ်တိတ်အရေးကြီးတယ်မက်ဖီဒတ်နော်ဒုနီယာမှာအရေးအကြီးဆုံးကမက်ဖီဒတ်ပဲနော်ဒီနေ့ကျွန်တော်တို့လူတစ်ယောက်နဲ့တစ်ယောက်နော်တွေ့ရင်သူအလုပ်ပါဆိုတော့ဘာသူအလုပ်ပေးရမလဲတစ်ဖက်ကပြန်မင်းရင်ကျွန်တော်တို့ပြောလိမ့်မယ်ကျွန်တော်ဆိုင်ရောင်းကောင်းဖို့သူအလုပ်ပေးစီးပွားရေးကောင်းဖို့သူအလုပ်ပေးတာရီတမီးရေးဘယ်ကိစ္စတွေအတွက်သူအလုပ်ပေးဒါမဲ့ကျွန်တော်တို့မှတ်ထားပါဒုနီယာမှာတော့ဓာရီဓာရီကျွန်တော်တို့လိုချင်တာဒါမဲ့ကျွန်တော်တို့တနေ့ကွယ်လွန်သွားပြီနော်ကျွန်တော်တို့ရဲ့နာမည်ကိုဘုတ်မှာရေးလိုက်ပြီနော်ဘသူဘေဝါကွယ်လွန်သွားပြီအသက်ဘလောက်အလားမိခံသွားပြီအောက်ဆုံးမှာဘာရေးလဲနော်အောက်ဆုံးမှာဘာရေးလဲနော်ကွယ်လွန်သူမက်ဖီဒတ်ရရှိဖို့သူဟာတောင်းပေးကြပါနော်ဒါပဲရေးကြတာပဲဘေနာရေးကြော်ညာမှမဆိုအောက်ဆုံးမှာမက်ဖီဒတ်အတွက်သူဟာတောင်းပေးကြဖို့မေတ္တာရက်ခံထားတဲ့စာတကြောင်ပါကိုပါဒီတော့ဘာတိရလဲနော်ကျွန်တော်တို့ဘင်းနေမျက်စိမှိတ်သွားပြီလဲဘင်းနေကျွန်တော်တို့ကွယ်လွန်သွားပြီလဲအဲ့ဒီနောက်ပိုင်းအရေးအကြီးဆုံးဟာမက်ဖီဒတ်ပဲမက်ဖီဒတ်ပဲဒါကြောင့်ကွယ်လွန်သူအတွက်ဘာပဲတောင်းပေးရလဲမက်ဖီဒတ်ပဲတောင်းပေးရဒီတော့အဲ့ဒီမက်ဖီဒတ်ကိုအခုတည်းကကျွန်တော်တို့အရာယူထားရအခုတည်းကအလတ်စီကနေများမြောင်စွာတောင်းထားရဒီတော့မက်ဖီဒတ်အရေးအကြီးဆုံးပဲဒီတော့အဲ့ဒီညမက်ဖီဒတ်များမြောင်စွာနော်ကျွန်တော်တို့တွေတောင်းခံရမယ်ညကျွန်တော်တို့ရဲ့အပြစ်ကွန်နာတွေအလတ်စီကနေဝင်ချတောင်းပန်ပြီးတော့အလတ်ရဲ့ခွင့်လွှတ်မှုကိုနော်ကျွန်တော်တို့အမိအရာရယူရမယ်ညပဲဖြစ်တယ်။လေးစားအတန်မိတ်ဆင်ကြီးတော်များခင်ဗျာဒီတော့ကျွန်တော်တို့ရှဘီဘရတ်ညရောက်လာပြီဆိုလို့ရှင်ဘလူအမန်လီလုံရင်ကောင်းမလဲ။နော်အခုတော့ပလီတွေဝေချောင်းတော်တွေမှာသွားပြီးနမစတိဖတ်လို့မရဘူး။နော်ကျွန်တော်တို့တွေပလီဝေချောင်းတော်တွေသွားလို့မရဘူး။ဒီတော့အိမ်နေမှာပဲနမစဖတ်နေကြရတယ်။ဒီတော့အရင်ရင်နှစ်တည်ဆိုရင်တော့အဆက်လောက်ခရေကသွားပြီးတော့ပလီမာနေရယူထားလိုက်ရင်အရှာပီဘယန်ပီတော့ပြီးမှပြန်ထွက်လာလို့ရအခုတော့အဲ့ဒီလိုမဟုတ်ဒီတော့အဲ့ဒီအခါကျတော့ကျွန်တော်တို့ဘာလုပ်မလဲနော်ကျွန်တော်တို့ခုအိမ်မှာပဲကိုမဂရစ်နမတ်ဖတ်ပါနော်မိသားစုတွေစုပေါင်းပြီးတော့ဂျမတ်နဲ့ဖတ်လိုက်ဂျမတ်ကဆဝါပြသွားမဂရစ်နမတ်ပြီးသွားရင်ဘာလုပ်သင်လဲကျွန်တော်တို့အဝါဘင်းဖတ်ပါအဝါဘင်းနော်အဝါဘင်းဆိုတာကစုစုပေါင်း6ရက်ကတ်ရှိတယ်ဖတ်ပုံဖန်နီးလဲလွဲပါတယ်မဂရစ်ကဖရတ်3ရက်ကတ်ဖတ်တယ်မလားအဲ့ဒီ3ရက်ကတ်ပြီးသွားရင်ကျွန်တော်တို့နော်ဆွန်နတ်2ရက်ကတ်ဖတ်တယ်ပြီးရင်နောက်ထပ်2ဖီလ်2ရက်ကတ်ဖတ်တယ်ပြီးရင်နောက်ထပ်2ဖီလ်2ရက်ကတ်ဖတ်လိုက်အဲ့ဒါအဝါဘင်ပြီးသွားပြီပြီးသွားပြီမဂရစ်ကဖရတ်3ရက်ကတ်ပြီးရင်မဂရစ်ကဆွန်နတ်2ရက်ကတ်ကမဂရစ်ကနောက်ထပ်2ဖီလ်2ရက်ကတ်ကပြီးရင်နောက်ထပ်2ဖီလ်2ရက်ကတ်ကပေါင်းလိုက်အဲ့ဒီ6ရက်ကတ်ကအဝါဘင်ဖြစ်သွားတယ်ဒီတော့အဲ့ဒီအဝါဘင်ကိုတော့ကျွန်တော်တို့ဖတ်ပါနေ့တိုင်းလည်းပဲဖတ်တဲ့အဝါဘင်ဖတ်ရတာမပင်ပန်းဘူးတီးတန့်6ရက်ကထုတ်ဖတ်ဆရာမလို့နော်အဲ့ဒီတော့မဂရစ်ပီတဆက်တဲ့ဒီတိုင်းလည်းမဂရစ်ပင်းရဆွန်နတ်နရကတ်ဖတ်ကြတာပဲပြီးရင်နဖီနရကတ်ဖတ်ကြတာပဲနောက်ထပ်နဖီလေးနရကတ်ပို့တူဖတ်လာလာလေးပဲရှိတာနော်ဒီတော့အဲ့ဒါအဝါဘင်ဖြစ်သွားဟာဒီစ်တော်မှာလာရှိတဲ့လူတယောက်အဝါဘင်ဖတ်တယ်အလရှိမတ်တခင်12နှစ်အဘာဒတ်လုပ်တဲ့ဆဝါအလချင်းမြင်မယ်ဒီတော့အဝါဘင်ဖတ်ပါနော်ဖတ်ပြီးသွားရင်ကျွန်တော်တို့လုံနေကြမာမူလီရှိလိမ့်မယ်ကျွန်တော်တို့လုံနေကြမဂရီဘီအရှာပီဖလီဖတ်တာရှိတဲ့ဝစီဖာတွေနော်ကျွန်တော်တို့လုံလေလုံထားရှိတဲ့ဇီကီတွေရှင်လုံပါနော်လုံပါနော်ကျွန်တော်တို့ဒါလေးလေးပဲလုံရင်ကောင်းတယ်နော်ဟိုအမလီတခုရှိတယ်ဒါလေးပဲဟာဒီစ်တော်တွေနဲ့အခိုင်အမာစာပစ်ဖြစ်ထားတယ်ဟာဇတ်မော်လနာရှာခင်မုဟမ္မဒ်အက်တာရဟမတ်တူလာလေးတခင်တင်ပြပေးထားတဲ့အမလီဖြစ်တယ်နော်လူတယောက်ကအူဇူဘီလာဟစ်ဆမီအလ်အလီမီမင်းအရှိုင်တန်ရဝဂျင်းကို၃ချိန်ဖတ်ပြီးရင်ဟူဆူရာရှန်နောက်ဆုံး၃အာယတ်ဟူဝလ္လာဟူလဇီလာအီလာဟာအီလာဟူအာလီမုလ်ဂိုင်ဘီဝရှဟာဒတီဟူဝရ်ရဟ်မာနရဟီမ်အရိယာနီစာဘီဟူအောက်ဆုံးတိဆူရာဟရှရ်ကနောက်ဆုံး၃အာယတ်ကို၁ချိန်ဖတ်ဖတ်တယ်ဆိုရင်နဲ့အဲ့ဒီလူညနေမှာဖတ်ရင်မနက်အထိမနက်မှာဖတ်ရင်ညနေအထိဖရစ်စတာမန်9000ကိုအလ္လာဟ်ရှင်မတ်တခင်တတ်မှတ်ပြီးတော့အဲ့ဒီလူအတွက်မက်ဖီဒတ်ရဖို့အလ္လာဟ်တူဟာတောင်းပေးခိုင်းမယ်ဒီတော့ကျွန်တော်တို့အဲ့ဒါလေးလေးပဲဖတ်လိုက်ပါကျွန်တော်တို့စင်သားကြီးရှဘီဘရတ်ညအလ္လာဟ်တူဟာအထူးကဘူလုံနေတဲ့ညအဲ့ဒီနေ့မတိုင်ခင်ကျွန်တော်တို့အချင်းချင်းတွေ့ရင်တော့မှတယောက်နဲ့တယောက်တူဟာလှုပ်ပေးပါလှုပ်ပေးပါပြောကြဒီတော့အဲ့ဒီလိုညမျိုးမှာဖရစ်စတာ9000ကတညလုံးကျွန်တော်တို့အတွက်တူဟာလှုပ်ပေးနေမယ်ဆိုရင်ကျွန်တော်တို့ဘလောက်နှစ်ဖူးစာကောင်းနေသူဖြစ်သွားမလဲတော့အဲ့ဒီအတွက်ကြောင့်မလို့ဒါလေးလေးပဲဒီအမှန်လေးလေးပဲလှုပ်လိုက်ပါတညလုံးကျွန်တော်တို့ဖရစ်စတာတွေရဲ့တူဟာရနေမယ်
နော်လေးစားအတဲမေးစင်ကြီးနောက်မြတ်ခင်ဗျာဒီတိုင်းပဲရှဗီဝရတ်ညမှာနော်ကျွန်တော်အခုနတင်ပြခဲ့သလိုမျိုးကိုနှစ်သက်တဲ့ ML ကိုလှုပ်လို့ရတယ်ကိုရန်တီလာဝတ်တီလှုပ်ချင်လားလှုပ်ပါနော်ကိုရန်တီလာဝတ်ဆိုရင်လည်းပဲနော်အကယ်၍ကိုမှာဖတ်နေကြရှိတယ်အမြဲတမ်းတီလာဝတ်လုပ်နေတဲ့အတိုင်းအတာရှိတယ်ဆိုရင်လည်းအဲ့ဒါဒီကိုဖတ်နေပါအင်မတန်ဆောဝပြနေမယ်အဲတတိတန်တန်ဖတ်ချင်တယ်ဆိုရင်လည်းပဲနော်ကျွန်တော်တို့အရင်ညမှာဒီဆူရာ၅ဘုတ်ဖတ်ပါအင်မတန်ကောင်းတယ်တခုကဆူရာယာစင်ဖတ်ပါဆူရာယာစင်ဆူရာယာစင်ကထွတ်မြတ်မှုတွေများမြောင်စွာလာရှိထားတယ်။နော်ဟာဒီစ်တော်တရားမှာလာရှိတယ်ဘသူကဆူရာယာစင်ဖတ်လဲအလ္လာဟ်ကုရ်အန်စေဂျင်ဖတ်တဲ့ဆဝပ်ချင်းမြတ်တယ်။ဒီတိုင်းပဲဆူရာတဘာရကလဒီဆူရာမုလ်ကဖတ်ပါ။ဟာဒီစ်တော်မှာလာရှိတဲ့ဆူရာမုလ်ကကျွန်တော်တို့ကဘာရဲရောက်သွားရင်ကဘာအဇပ်ကနေတူလာပြီးတော့ဖတ်တဲ့သူကိုလာပြီးတော့တားဆီးပေးမယ်။ကဘာအဇပ်မလာအောင်တားဆီးပေးမယ်။နော်နဖန်ကီယာမတ်နေ့မှာနော်ဆူရာမုလ်ကရာသူ့ကိုဖတ်တဲ့သူကိုရှဖာမရမချင်းအလတ်ထံတော်ပါမအတနာခံပြီးနေမယ်ဒီတော့ဆူရာမုလ်ကဆူရာတဘာရကလဒီ29ပါးအစာအဖြစ်အရာလေးပဲဖတ်ပါတစ်ခေါက်လောက်နောက်တစ်ခုဆူရာဝါကီအာဖတ်ပါဆူရာဝါကီအာဟာဒီစ်တော်မှာလာရှိတဲ့ဆူရာဝါကီအာဘသူဆွဆွမြဲမဲ့ဖတ်လဲအဲ့ဒီလူကိုဘရောမှာအလာရူဇီရိတ်ခချက်တဲစီမှာမဟုတ်နော်29ပါးကနောက်တစ်ခုကဆူရာတူခန်ဆူရာတူခန်ဖတ်ပါ25ပါးကနော်ဆူရာတူခန်ဒါလည်းပဲဒီလိုလာရှိတယ်ညအချိန်မှာဆူရာတူတူခန်ဖတ်ပြီးအိတ်တယ်မနက်သူအေးရထားတဲ့အချိန်သူဒီလိုအချိန်နေနဲ့ထားရမယ်သူ့အတွက်ဖရစ်စတာမွန်ခွန်တောင်းဝါသူမဖီလတ်ရရှိဖို့သူကတောင်းပေးနေလိမ့်မယ်နော်ဒီတိုင်းပဲဆူရာအလီဖ်လမ်မင်းစဂျီဒာ22ပါးတာကနော်ဒါလည်းပဲဖတ်တဲ့ဟာဒီစ်တော်မှာလာရှိတဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိစလမ်ကားတဲ့ဆူရာတဘာရကလဒီနဆူရာအလီဖ်လမ်မင်းစဂျီဒာမဖတ်ဘဲနဲ့တမန်တော်ညအိတ်လေးမရှိဘူးတဲ့ဒီတော့ဒီဆူရာ၅ဘုတ်ပေါ့ဆူရာယာစင်ဆူရာဝါကီအာဆူရာတဘာရကလဒီဆူရာမုလ်ကလူခေါ်ရပေါ့နော်အရာရဲ့နောက်တစ်ခုကဆူရာတူခန်ကေနောက်တစ်ခုကဆူရာအလီဖ်လာမင်းစဂျီတာနော်အဲ့ဒီ၅ဘုတ်ကိုကျွန်တော်တို့ဖတ်ပါလီစာတဲမိတ်ဆင်ကြီးနောက်မြခင်ဗျာဒီတိုင်းပဲကျွန်တော်တို့နော်အကယ်၍ထသောထလာအားနေတယ်တခုခုလုံနေတယ်ဆိုရင်လည်းပဲဒီတိုင်းနေမနေပါနဲ့နှုတ်ကသစ်ဘီတခုခုဖတ်နေပါနော်ဘာသစ်ဘီနှုတ်ကဖတ်ဖို့လွယ်လေအဲ့ဒီသစ်ဘီဖတ်နေပါနောက်ထပ်တစ်ခုအဲ့ဒီနေညမှာကျွန်တော်တို့နော်ရဘ်ဘီဂူဖီရ်ဝါရဟမ်ဝအန်တခိုင်ရာဟီမင်းမြောင်မြောင်စွာဖတ်ပါရဘ်ဘီဂူဖီရ်တဲ့အတိတ်ဘယ်ကပါလဲယာအလ္လာကျွန်တော်မျိုးကိုမဂ်ဖီရတ်ချင်မြတ်တော်မူပါရဘ်ဘီဂူဖီရ်ကအတိတ်ဘယ်ကဒီတော့အဲ့ဒီညကလည်းအထူးတောင်းပါမှာမဂ်ဖီရတ်နော်အဲ့ဒီညမှာလည်းအလ္လာအထူးပေးမှာကလည်းမဂ်ဖီရတ်ပဲဒီတော့ကျွန်တော်တို့ထသွားထလာတော့ big fear warham wa anta khairu rahimin ဖတ်နေပါဘေးအချိန်မှာကျွန်တော်တို့ဆူလိုက်တယ်တောင်းလိုက်တယ် rob big fear ကအလလက်ခံတဲ့အချိန်နဲ့တိုက်ဆိုင်သွားမလဲဆိုတော့မပြောနိုင်ဘူးတိုက်ဆိုင်သွားရင်တော့တခါတည်းကျွန်တော် mcfeed တရားသွားလိုက်နော် rob big fear warham wa anta khairu rahimin အရာကိုလည်းပဲကျွန်တော်တို့များမြောင်စွာဖတ်ပါနော်ဒီတိုင်းပဲကျွန်တော်တို့အရှာဖတ်တယ်နော်အိမ်မှာကုမီတာစုနဲ့ကိုဦးဆောင်ပြီးတော့အရှာနမတ်ကိုနော်ဂျမတ်နဲ့တကွာဖတ်ပါနော်ပလီတွေကတော့အချိန်နေနဲ့အချိန်ခါရနော်ကျွန်တော်တို့သွားဖို့အတွက်ကျွန်တော်တို့အဆင်ပြေမှာမဟုတ်ဒါကြောင့်နော်ဘေးပလီဖွင့်လဲဘေးပလီကိုသွားရမလဲမကြိုးစားပါနဲ့ဒီအချိန်မှာနော်ကျွန်တော်တို့ထက်ကြီးတဲ့အာလင်ပညာရှင်ကြီးတွေတကယ်တက်ကြွတဲ့ပုံကိုယ်တွေကနော်အချိန်နေနဲ့အချိန်ခါရသူတို့တွေကိုယ်တိုင်ကိုယ်ကနော်ဒီလိုလမ်းညွှန်ချက်တွေပေးထားတယ်နော်ကိုယ့်အိမ်မှာပဲကိုယ်နမတ်ဖတ်ဖို့လမ်းညွှန်ချက်တွေပေးထားတယ်ဆိုလို့ရှင်အဲ့ဒီလမ်းညွှန်ချက်တွေအပေါ်မှာအပြည့်အဝကျွန်တော်တို့လိုက်နာကျင့်သုံးပါဒီတော့ကျွန်တော်တို့အခုအရှာနမတ်ဖတ်ပြီးသွားပြီဖတ်ပြီးသွားရင်အင်ရှာလာအဲ့ဒီနေ့ညချင်ရင်တော့ည၈နာရီမှာကျွန်တော်ရှဘေဝရတ်ညရဲ့ဘယန်အစီအစဉ်ကိုလည်းပဲ live လွှင့်ပေးသွားမယ်နော်ပြီးတော့ကျွန်တော်ရဲ့ parking ဖြစ်တဲ့ Hazrat Maulana Mufti Idris Saab ကနေပြီးတော့ရှဘေဝရတ်ညမှာသူအားလည်းပဲတဆက်ထဲမှာလုပ်ပေးမယ်အဲ့ဒီအစီအစဉ်မှာလည်းပဲအဆင်ပြေတယ်ဆိုရင်ပါဝင်ပေးကြဖို့မြတ်တရားခံအပ်ပါတယ်ဒီတော့ကျွန်တော်တို့အရှာဖတ်ပြီးသွားပြီနော်အရှာဖတ်ပြီးသွားရင်ကျွန်တော်တို့အဲ့ဒီညမှာဆောလာတုတသ်ဘီလေးပဲဖတ်တဲ့နဲ့နော်ကျွန်တော်တို့နိုင်နေဆိုရင်ဆောလာတုတသ်ဘီဖတ်ပါနော်အင်မတန်မှကိုပဲဒါနော်ဆဝါများမြောင်စွာရရှိတယ်နော်ဟာဇတ်အဘတ်တခင်တမန်တော်မြတ်ကြီးရဲ့ကြကြတမန်တော်ကိုတိုင်အဘတ်တခင်ကိုတတိတတန်သင်ပေးထားတာတမန်တော်ဒီလိုအမိတ်ရှိပြီးသင်ပေးတယ်ဒီနမတ်ကိုနော်တတ်နိုင်ရင်နေတိုင်းဖတ်နော်မဆိုရင်တစ်ပတ်တစ်ခေါက်လောက်တော့ဖတ်နော်မဆိုရင်တစ်လတစ်ကြိမ်လောက်တော့ဖတ်နော်မဆိုရင်တစ်နှစ်တစ်ကြိမ်လောက်တော့ဖတ်နော်ပညာရှင်တွေကတင်ပြတယ်တသက်မှာဆလာတုတသ်ဘီအနည်းဆုံးတစ်ချိန်တော့ဖတ်တဲ့မိုမင်တစ်ယောက်ကတစ်ချိန်တော့ဖတ်တဲ့နော်ကျွန်တော်တို့မာရှလာတချို့တွေလည်းပဲအမြင်ဖတ်လေးဖတ်တာရှိတယ်နော်တချို့မဖတ်ပြကြဘူးဒီတော့ဒီလိုညမျိုးမှာကျွန်တော်တို့ဖတ်လိုက်တဲ့
ဒီတော့ဆလာတုတ်သဘီရဲ့ထွန်းမြောက်မှုပါတမန်တော်တခါတဲ့အမိရှိတယ်လူတယောက်ဆလာတုတ်သဘီပတ်သူ့ရဲ့ဂုဏနော်ကြီးတဲ့ဂုဏကောငေးတဲ့ဂုဏကောပွင့်ပွင့်လင်းလင်းလှုပ်ခဲ့တဲ့ဂုဏကောလှုပ်ဝက်ပြီးတော့လှုပ်ခဲ့တဲ့ဂုဏကောဂုဏအလုံးစုံကိုအလမဖလုံမဲတဲ့ဆလာတုတ်သဘီဖတ်လိုက်ရင်နော်ဒီတိုင်းပဲနော်လူတယောက်ကရည်ရွယ်ချက်နဲ့ဖတ်တယ်ဒီရည်ရွယ်ချက်အောင်မြင်ဖို့အခက်ခဲတွေကနေလွတ်မြောက်ဖို့ဖတ်တယ်အင်ရှာအလာအလရှိမတ်တကင်ကိုစနာကိုနော်အလတ်တဘောတူတော်မူလိမ့်မယ်ဖြည့်ဆည်းပြီးတော်မူလိမ့်ဆလာတုတ်သဘီဖတ်နေလဲမခတ်ပါဘူးအပြင်မှာလည်းပဲကျွန်တော်တို့လေ့လာလို့ရဆလာတုတ်သဘီနမတ်လေးရကတ်ပဲနော်ကျွန်တော်တို့နဖီလ်ဖြစ်တဲ့ဆလာတုတ်သဘီနော်ဆလာတုတ်သဘီနမတ်နဖီလ်လေးရကတ်ဖတ်မယ်ဒါလို့ရည်ရွယ်လိုက်ရလေးရကတ်ပဲနော်အဓိကကဘာလဲဒီတူအားလေးပါ Subhanallah walhamdulillah wa la ilaha illallah wallahu akbar နော်ဒီတူအားလေးနော်ဒီစာသားလေးအလွတ်ချက်ထားဖို့ပဲလိုတာနော်ကျွန်တော်တို့ဒီစာသားလေးကိုနော်အချိန်300ဖတ်အမယ် Namaz li rakat မှာဒီတော့ Namaz ကတရကတ်တိုင်းမှာ85ချိန်စီနော်တရကတ်တိုင်းမှာ85ချိန်ဆိုတော့၄ရကတ်ဆိုရင်အချိန်300 85ချိန်စီဘလို့ဖတ်ကံမှာလဲနော်ပုံသင်နေတော့အမျိုးမျိုးရှိတယ်အထက်ကအလွယ်ကူဆုံးပုံသင်ကကျွန်တော်တို့ကို Namaz ဖတ်တယ်ပုံမှန်အတိုင်းပဲနော်ဆနာဖတ်တယ်အူဇူဘစ်မီလာဖတ်မယ်ဆူရာဖာတီးယားဖတ်မယ်ဆူရာတွဲမယ်ဆူရာတွဲပြီးအခုရူကူမသွားခင်မှာ15ခါဖတ်မယ်ဆူဘာနလ္လာဟီဝလ်ဟမ်ဒူလ illah ဟီဝလာအီလာဟာအီလ္လာဟူဝလ္လာဟူအက်ဘာရူကူမသွားခင်မှာ15ခါဖတ်ပြီးရင်ကျွန်တော်တို့ရူကူသွားမယ်ရူကူမှာ10ခါဖတ်နော်ရူကူကနေပြန်ထမယ်ရော့ဘနာလကလ်ဟမ်ဖဘီဝိုင်း10ခါထပ်ဖတ်နော်ပြီးဝိုင်းစိဒါသွားမယ်စိဒါမှာ10ခါဖတ်စေဒါကနေပြန်ထမယ်ခဏထိုင်တဲ့အချိန်10ခါဖတ်ပြီးရင်ဒုတိယစေဒါပြန်သွားမယ်အဲ့ဒီမှာ10ခါဖတ်ဒုတိယစေဒါကနေအခုပြန်ထတယ်မတ္တမယခင်ထိုင်နေတဲ့အချိန်မှာ10ခါဖတ်မယ်ပြီးမှမတ္တယအဲ့ဒီလိုဆိုရင်တရကတ်မှာဘယ်နှခါဖြစ်သွားပြီလဲ85ခါဖြစ်သွားပြီအဲ့ဒီအတိုင်း၄ရကတ်လုံးဖတ်လိုက်မယ်အချိန်300ပတ်ရပြီနော်ဆလာတုတ်သဘီမှာဘေးဆူရာတွဲရမယ်ပါမယ်အဲ့ဒီလိုတတိတန်ဟာဒီသ်တော်မှာသတ်မှတ်ထားတာမရှိဘူးဒီတော့အဲ့ဒီလိုလေးဖတ်လိုက်မယ်ဆိုရင်ဒါဆလာတုတ်သဘီလေပြီးသွားပြီဘယ်လောက်ကြာမလဲကျွန်တော်တို့15မိနစ်မိနစ်20ပေါ်ကြာရင်လေနော်အဲ့ဒီလိုဆိုရင်ဒါဆလာတုတ်သဘီနော်ဒီလိုညမျက်မျိုးမှာဖတ်လိုက်တယ်များစွာဒါအကျိုးဆောင်ပြမှာဖြစ်တယ်နော်အဲ့ဒါပြီးသွားရင်ကျွန်တော်တို့နော်ကိုကြည့်နော်နိုင်နေဆိုရင်အဘာဒတ်လို့မနိုင်ရင်အတင်ကြီးမလုံးနဲ့ရှဘီဝရတ်ညမှာတညလုံးအီဘာဒတ်လုံးမှာဆောပြရမယ်ဆိုတာမရှိဘူးအရင်ညရဲ့တချို့တစိတ်တတိတာအီဘာဒတ်လုံးလိုက်ရင်ဒါလုံးလောက်ဒီတော့နော်နိုင်နေဆိုရင်လုပ်ပါမနိုင်ဘူးဆိုရင်နားပါအီဘာဒတ်ဆိုတာကရှင်ရှင်ပြပြလုပ်ဖို့လိုအပ်တဲ့အရေးကြီးတယ်အီဘာဒတ်ကအင်္ဂါကြီးပြီးတော့စိတ်မပါဘဲနဲ့မလုပ်ရဘူးဒီတော့ကျွန်တော်တို့ရှင်ပြတယ်လမ်းဆန်တယ်နိုင်တယ်ဆိုလို့ရှင်နော်ကျွန်တော်တို့ထပ်ပြီးတော့နော်ကိုနှစ်သက်တဲ့အီဘာဒတ်တွေနော်ဇီကရီဘေဖြစ်ဖြစ်တီလာဝတ်တေဘေဖြစ်ဖြစ်နဝါဖီလ်တေဘေဖြစ်ဖြစ်ကျွန်တော်တို့လုပ်ပါမနိုင်ရင်ဆိုရင်အိတ်လိုက်ပါနော်အိတ်လိုက်ရင်လည်းပဲကျွန်တော်တို့ဘာတော့လုံမလဲနော်မနက်ကို3နာရီဝန်းကျင်လောက်ကျွန်တော်တို့ပြန်အလံပေးပြီးတော့ထပါနော်ထပါအဲ့ဒီအချိန်အထူးအလ္လာဟ်ရှင်မတ်တခင်လက်ခံနေမယ့်အချိန်ပြီးတော့ထပြီးတော့ဘာလုပ်မလဲတာဂျူနမတ်ဖတ်ပါတာဂျူနမတ်ဖတ်တာနော်ကျွန်တော်တို့နဖီလ်ဘေနရကခွဲပြီးတော့နော်ဆနရကတ်ဖတ်လဲရတယ်ရှီရကတ်ဖတ်လဲရတယ်တာဂျူနမတ်ဖတ်ပါနော်တောက်ပါအပြစ်ကုနာတွေမဖြစ်ဖို့ယေရှုပြီးတောက်ပါရဲ့ရည်ရွယ်ချက်နဲ့ဆလာတုတောက်ပါလဲနရကတ်လောက်ဖတ်လိုက်နော်ပူကောင်းတယ်ဒီတော့ကျွန်တော်တို့အခုတာဂျူနမတ်ဖတ်ပြီးသွားပြီနော်တာဂျူနမတ်ဖတ်ပြီးသွားရင်ဘာလုပ်မလဲသူအားလုံးပဲကျွန်တော်ဦးနာလည်းပြောတယ်ဒီညများစွာသူအားလုံးကမယ်ညနော်ဒီတိုင်းလည်းပဲအဲ့ဒီညနေဝင်ပြီးမဂရစ်ပြီးတဲ့ကသွားသွားလာလာနမတ်ပြီးတဲ့အချိန်တွေသူအားတွေလည်းလုံနေနော်အခုအထူးသူအားလုံးမယ်တာဂျူဖတ်ပြီးသွားပြီနော်သူကအနည်းဆုံးနိုင်ခွက်လောက်အနည်းဆုံးနိုင်ခွက်45မိနစ်တနားကြီးအချိန်ယူပြီးလုပ်ပါနော်တာဂျူနမတ်ဖတ်ပြီးသွားရင်သူကစက်တိုက်လုပ်ပါသူကရဲ့အချိန်ကိုအနည်းဆုံးနော်နိုင်ခွက်45မိနစ်တနားကြီးလောက်ကိုအချိန်ယူပါအဲဒါကြောင့်မလို့တာဂျူကိုစောစောထားလိုက်3နာရီလောက်ထဲကထားလိုက်သူကတောင်းမှုကောင်းကောင်းအချိန်ရနော်ဒီတော့ဒါကတော့ကျွန်တော်မြန်မာပြည်ရဲ့အချိန်နဲ့ပြောတာပေါ့နော်ကျွန်တဲ့တိုင်းပြည်တွေဆိုရင်လည်းပဲကျွန်တော်တို့စေဒီဘေးအချိန်ကုံဆုံးလေအဲဒါကိုကြည့်လိုက်ပြီးအဲ့ဒါနဲ့ခွာပြီးတော့ကျွန်တော်တို့တနာယီခွဲလောက်ခွာပြီးတော့ထပါเนาะအဲ့တော့အခုတွားလုံမယ်တွားလုံတဲ့အခါမှာเนาะကျွန်တော်တို့ရွရွအချူချူနဲ့အလိုက်ရထန်တော့ပါမှာစိတ်ရော့ကိုပါเนาะတောက်တောက်မှာကိုတယောက်တည်းတနေရာလေးရှိနေပူတော်ကောင်းတယ်เนาะစိတ်ရော့ကိုပါအလတ်ထန်တော့ပါမှာငုံငုံပြီးတော့ကျွန်တော်တို့တွားဒီတောင်းပါเนาะတွားဘလို့ပုံစံလုတ်ကလည်းကျွန်တော်အရင်ရင်ဘယံနေမှာလဲတင်ပြဖူးပါတွားဆိုတာကเนาะကျွန်တော်တို့အရင်နှလုံးသားထဲမှာဒီလိုရက်ကင်ထားငါအခုငါဒီလိုအရှင်စီရတောင်းမှာငါရဲ့ခိုးတာငါရဲ့အရှင်
ဆက်ကြဝါလာအလုံးစုံကိုစိုးမိုးတဲ့အရှင်အလုံးစုံကိုစွမ်းဆောင်နိုင်တဲ့အရှင်တော့ငါ့ကိုမမွေးခင်အချိန်ကလေးကစပြီးအခုတတိပြုစုပြိုးထောင်နောင်လေးပဲငါ့ကိုဆက်ပြီးပြုစုပြိုးထောင်ချင်းမြစ်ပေးကန်ကျွေးမွေးမဲ့အရှင်တော့ငါ့ကိုရူစီပေးနေတဲ့အရှင်ငါ့ကိုကျန်တဲ့နေမတ်တွေပေးနေတဲ့ချင်းမြစ်နေတဲ့အရှင်ဒီအရှင်စီကနေငါတောင်းပါဒီတော့ငါ့အရှင်ငါ့ကိုမုတ်ချချင်းမြစ်လိုက်မယ်အဲ့ဒီလိုယုံကြည်ချက်အပြည့်ထားပြီးတော့ကျွန်တော်တို့တို့အားလုံးတော့လက်ဖြန်နေလက်ဖြန်နာနဲ့ချက်ချင်းဒီရလာကျွန်တော်ကိုတော့ပတ်စံနေအများကြီးဝင်အောင်လုပ်ပေးပါအဲ့ဒီလိုတမ်းမတောင်းနဲ့တော့အဲ့ဒီလိုမဟုတ်လက်ဖြန်နဲ့လက်ဖြန်ပြီးအရင်ဆုံးဘာလုပ်မလဲကျွန်တော်တို့တော့အလရှင်မတကင်ကိုချင်းမွန်ကန်ဖွင့်ပါအလကိုချင်းမွန်ကန်ဖွင့်ပါတော့အလကိုချင်းမွန်ကန်ဖွင့်တဲ့စကလုံးနဲ့ RB လိုရတယ်တော့ RB လိုဖြတ်ပါမရလဲမြန်မာလိုလည်းပဲဖတ်လို့ရတာမြန်မာလိုလည်းပြောလို့ရလားအလ္လာဟ်အင်မတန်ကြီးကျယ်တဲ့အရှင်ဖြစ်တယ်ဆက်ကြဝလာအလုံးစုံကိုစူးပိုင်တော်မူသောအရှင်ဖြစ်တယ်ချီးမွမ်းခြင်းအပေါင်းကအလ္လာဟ်အတော်ပဲဖြစ်တယ်ယအလ္လာဟ်တော့ကျွန်တော်မျိုးကိုဖန်ဆင်းထားတာလဲအလ္လာဟ်ပါကျွန်တော်မိဘတွေကိုဖန်ဆင်းထားတာလဲအလ္လာဟ်ပါကျွန်တော်မျိုးကိုနေ့စဉ်နေ့တိုင်းရူစီတွေကျွေးနေတာလဲအလ္လာဟ်ပါကျွန်တော်ကိုအုပ်စာပစ္စည်းတွေပေးထားတာလဲအလ္လာဟ်ပါတော့အလ္လာဟ်ရှင်မတ်သခင်ချီးမြှင့်ထားတာဒီပါပဲကျွန်တော်ကိုချိုကျွန်တော်ရဲ့ကိုစွမ်းကိုစားနဲ့ရှာထားတာတခုမှမရှိပါဘူးအလ္လာဟ်သာကျွန်တော်ကိုတော်ဖစ်မပေးရင်အလ္လာဟ်အကူအညီတောင်မပိုင်ရင်ကျွန်တော်ထိုင်ရာကနေထနိုင်တဲ့သူတယောက်မဟုတ်ပါဘူးနော်ခြေတလန့်နေနောက်တလန့်လှမ်းနိုင်တဲ့သူတယောက်မဟုတ်ပါဘူးနော်အဆဆအရာရာအလ္လာဟ်ရဲ့အကူအညီအလ္လာဟ်ရဲ့ထိန်းသိမ်းစောင့်ရှောက်မှုမှာတွားနေရတဲ့ဘန္တာအင်မတန်တိမ်နှုတ်တဲ့အင်မတန်တီးငယ်တဲ့အလ္လာဟ်ရဲ့ဘန္တာတယောက်ပါနော်အဲ့ဒီလိုကျွန်တော်တို့အလ္လာဟ်ကိုချင်းမွန်ခံနေဖွင့်ပါတော့အလ္လာဟ်ကိုစဉ်းစားစဉ်းစားပြီးတော့တွေးတွေးပြီးတော့အလ္လာဟ်ရဲ့ချင်းမွန်ခံနေဖွင့်ပါပြီးတဲ့အခါမှာတမန်တော်မြတ်ကြီးဆလ္လလာဟူအလัยဟိဆလမ်ကိုဒရုဒ်မေတ္တာပို့တာပါတမန်တော်ကိုကျွန်တော်တို့ဒရုဒ်မေတ္တာပို့တာပါဘာကြောင့်လဲတမန်တော်ကိုဒရုဒ်ပို့ရင်အဲ့ဒီဒရုဒ်ကိုအလ္လာဟ်မုတ်ချလက်ခံတော့အဲ့ဒီအတွက်ကြောင့်မလို့အဲ့ဒီဒရုဒ်နဲ့တွေးလိုက်တဲ့ကျွန်တော်တို့ရဲ့ဒုအာတွေပါတွေးပြီးတော့ကဘူလဖြတ်သွားနိုင်တယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့တော့ဒုအာမတောင်းခင်ဒီနှစ်ချက်လို့အလ္လာဟ်ကိုချင်းမွန်ခံဖွင့်မယ်တမန်တော်မြတ်ကြီးဆလောဆမ်အကိုသူတို့မေတ္တာတွေပို့တာအခုပြီးသွားရင်ဒုအာစတောင်းဒုအာစတောင်းတာနဲ့ဘာအရင်ဆုံးတောင်းမလဲကျွန်တော်တို့တော့မက်ဖီရတ်အတွက်အရင်ဆုံးတောင်းတော့ယလာကျွန်တော်မျိုးကိုမက်ဖီရတ်ချင်းမြတ်ပါအရင်ဝင့်ခံကျွန်တော်တို့ကုကွန်နာတွေကိုကိုဝင့်ခံယလာကျွန်တော်မှားခဲ့ပါတယ်ယလာကျွန်တော်အင်တာမိုက်ခဲ့ပါတယ်ယလာအလိုက်ရဲ့အမိတ်တွေကိုဖိဆန်မိခဲ့ပါတယ်ယလာအလရှင်မတ်သခင်ကျွန်တော်မျိုးကိုအဆအဆအရာရာချင့်မြထားပါလျက်အလရှင်မတ်သခင်ရဲ့ကျေးဇူးတော်တွေမြောင်းများစွာရှိပါလျက်အလအမိတ်တွေကိုမနာခံခဲ့မိပါဘူးယလာကျွန်တော်အင်မတန်မိုက်တဲ့ဘန္တာပါအင်မတန်မှားခဲ့တဲ့ဘန္တာပါယလာကျွန်တော်ရဲ့အပြစ်တွေအင်မတန်ကြီးပါတယ်ယလာကျွန်တော်ကိုခွင့်လွတ်ပါယလာကျွန်တော်ကိုတနာပါယလာကျွန်တော်ကိုအလခွင့်မလို့ဘူးအလမတနာဘူးဆိုရင်ကျွန်တော်ဒုက္ခရောက်သွားပါမယ်ကျွန်တော်ပျက်စီးသွားပါမယ်ယလာခွင့်လွတ်တော်မူပေးပါတနာတော်မူပေးပါကျွန်တော်တို့အလရဲ့ထံတော်ပါမှာတော့အတနာခံပြီးတောင်းဒီလိုခံယူချက်နဲ့တောင်းဒီညမှာတော့မက်ဖီရတ်မရလိုက်ရင်ငါတော့ပျက်စီးပါပြီကွာငါတော့ဒီညမှာတော့မက်ဖီရတ်မရလိုက်ရင်ငါတော့လုံးဝတော့ငါ့ဘဝကြီးသွားပါပြီကွာငါမက်ဖီရတ်မရရအောင်ယူရမယ်အဲ့ဒီလိုခံစားချက်ကိုထိပ်ပြီးတော့တောင်းပါနော်ဒီလိုမဟုတ်ဝစ်ချစ်တန်းချင်မက်ဖီရတ်ပေးပါတောင်းအောင်မဟုတ်ခံစားချက်အပြည့်နဲ့အလတ်စီကတောင်းပါတောင်းပါမျက်ရည်တွေကျပြီးတော့တောင်းဒီမျိုးလုံးတွေကမျက်ရည်တွေတော့ဒုနီယာရဲ့အရေးတွေအတွက်အများကြီးကျပြီးသွားပြီအခုအလတ်ရဲ့အရှိရောက်ပြီတော့ကျွန်တော်တို့အလတ်အရှိမှာလက်ဖြန့်ခြင်းဟာလူတယောက်ကပူပြီးတိတ်ခါတက်စီတယ်တော့ဒီတိုင်းပဲအလတ်ဆိုတော့မြန်မြန်တောင်းတာကိုအလတ်နှစ်သက်တယ်နော်တောင်းလီအလနှစ်သက်လေးပဲနော်ဒီမျက်လုံးကမျက်ရည်ဒုညကလူတယောက်ရဲ့အရှိမသွားပြီးကြာကြည့်အဲ့ဒီလူအရှိမကိုသိခါကြာသွားတို့မှာအလအရှိမကြာတဲ့မျက်ရည်တစ်ဆက်တစ်ဆက်ရဲ့တန်ဖိုးမသိဘူးနော်ဒါကြောင့်ပြင်သာရှင်တွေသူတော်စင်တွေတင်ပြဒုညရဲ့မိကိုနော်ရည်နဲ့ငှိမ့်ကြတာတဲ့ဂျဟန္နမ်ကမိကိုကျွန်တော်တို့ရဲ့မျက်လုံးကကြာတဲ့မျက်ရည်နဲ့ငှိမ့်နဲ့နော်ဒီတော့အလောက်ကိုကြောက်ပြီးတော့အလိုက်ရရှိမောင်မှာကြတဲ့မျက်ရည်တစ်ဆက်တစ်ဆက်အင်မတန်တန်ဖိုးရှိတယ်ဒီတော့မျက်ရည်ကြပါညစ်ထုတ်ပါမျက်ရည်မချကြအောင်ကျွန်တော်တို့ကြိုးစားပါနော်ဟာဒီစ်တော်မှာဒီလောက်ထိလာရှိတယ်နော်ငိုပြီးတော့တောင်းမငိုနိုင်ရင်ငွန်းဟန်ဆောင်ပြီးတော့တူအတောင်းနော်ဒီတော့ကျွန်တော်တို့မျက်ရည်ကြပြီးတော့တူအလုပ်ပါတောက်ပါလုပ်ပါအမားတွေဝင်ချတောင်းဖတ်မှာအတနာခံပါအတနာခံပါအလတ်စီကနေကျွန်တော်တို့မက်ဖီဒတ်တောင်းပါ
နော်အခုမဂ်ဖီရတ်တောင်းပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့နော်ဒီတိုင်းပဲဂျန်နဲ့မွတ်စလင်တို့တရက်လုံးကိုအလ္လာဟ်မဂ်ဖီရတ်ချင်းမြင်ဖို့ကိုယ့်ရဲ့မိဘတွေကိုယ့်ရဲ့ဆွေမျိုးသားချင်းတွေကိုယ့်ရဲ့နော်မိသားစုဝင်တွေနော်ဂျန်နဲ့ကိုယ့်ရဲ့အပေါင်းအသင်းမိတ်ဆွေတွေနော်အားလုံးကိုမဂ်ဖီရတ်ချင်းမြင်ဖို့မွတ်စလင်တို့တရက်လုံးကိုမဂ်ဖီရတ်ချင်းမြင်ဖို့နော်ကျွန်တော်တို့တို့ကတောင်းပါနော်ပြီးတဲ့အခါမှာကျွန်တော်တို့နော်ကိုယ့်ရဲ့လိုအပ်ချက်တွေတောင်းကိုယ့်ရဲ့လိုအပ်ချက်တွေကိုတောင်းပါနော်ကိုယ့်ရဲ့လိုအပ်ချက်တစ်ခုတိုင်းကျွန်တော်တို့တောင်းပါနော်အလ္လာဟ်ရှိမတ်သခင်ကတောင်းတာကိုနှစ်သက်တဲ့အရှင်ဖြစ်နော်အလ္လာဟ်ရဲ့ရှိတော်မောင်မှာအာခီရတ်အရေးအတွက်လည်းတောင်းတောင်းဒုနီယာအရေးအတွက်လည်းတောင်းတောင်းတာတောင်းအလ္လာဟ်တောင်းလေနှစ်သက်လေပဲတောင်းတာကိုစိတ်ဆိုးတဲ့အရှင်မဟုတ်အလ္လာဟ်စီမှာတောင်းတာအားနာစရာမလို့နော်ကျွန်တော်တို့တိုင်းပြီးထွာပြီးတောင်းစရာမလို့ဒုနီယာမှာရှိတဲ့လူတယောက်အရှင်မှာသွားတောင်းရင်ကိုကကြည့်ရသေးတယ်သူငောင်းကိုဘယ်လောက်ပေးနိုင်လဲပေးနိုင်တယ်လောက်ပဲတောင်းရမယ်ဘာလို့သူပေးနိုင်တာထက်အများကြီးရှောက်တောင်းနေလို့မရအခုအလာကနော်အလာဘလောက်ကြီးကျယ်တဲ့အရှင်လဲနော်မိုးမြေနီလစัจ java လာအလုံးစုံကိုပိုင်ဆိုင်ပိုင်ဆိုးတော်မူသောအရှင်ဖြစ်တဲ့နော်ဒီအလုံးစုံမှာရှိတဲ့နော်ခဇာနာအကုန်လုံးနော်ဒီမျိုးမိုးကောင်းကင်မြေပထွေအတွင်းထဲမှာရှိတဲ့အရာအားလုံးအလာပဲပိုင်တာဒီတော့ကျွန်တော်တို့အလတ်စီမှာတောင်းတာဘာမှအာနာစရာမရှိနော်ကျွန်တော်တောင်းပါကိုလူချင်းနာထပ်ပူပြီးမြက်များတောင်းအလာပေးနိုင်တဲ့အရှင်ဖြစ်တဲ့ဒီတော့ယုံကြည်ချက်အပြည့်နဲ့အားရပါရတောင်းအလာအဲ့ဒါကိုနှစ်သက်တာနော်လူကတောင်းတာတောင်းနေတယ်ရပါမလားမရပါမလားမသိဘူးအဲ့ဒီလိုပုံစံမျိုးနဲ့မတောင်းနဲ့ယုံကြည်ချက်အပြည့်နဲ့တောင်းငါတောင်းရင်ငါရကိုရမယ်အလန်ငောက်ကိုပြီးကိုပြီးမှာအဲ့ဒီလိုခံယူချက်နဲ့ကျွန်တော်တို့တို့ဟာဒီတောင်းပါအချိန်ယူပြီးတော့တို့ဟာတောင်းနော်ကို့အတွက်လည်းပဲကို့တောင်းကို့မိဘတွေအတွက်လည်းပဲကို့တောင်းပေးကို့ရဲ့သားသမီးတွေအတွက်လည်းတို့ဟာဒီအများကြီးလို့နော်ဒီတိုင်းပဲကျွန်တော်တို့လက်ရှိကြုံတွေ့နေရတဲ့အခက်အခဲတွေဒီအခက်အခဲတွေအမြန်ဆုံးဝေးကွာသွားဖို့အမြန်ဆုံးဒီအခက်အခဲတွေရုတ်သိမ်းပေးဖို့အလိုက်အထံတော်ပေါ်မှာအထနာခံပါတို့ဟာဒီလို့ပါဒီတိုင်းပဲမွတ်စလင်တို့အတွက်တို့ဟာတောင်းပေးအလာအဲ့ဒါလည်းပဲနှစ်သက်နော်ကျွန်တဲ့မွတ်စလင်ညီနောင်တွေအတွက်သူကတောင်းပေးအလတ်သိမ့်နဲ့တတ်တာဒီတော့ကျွန်တော်တို့နော်သူဟာဒီများမြောင်စွာတောင်းသူဟာဒီတောင်းရင်နဲ့နောက်ဆုံးနော်စေဒီအချင်းနော်ကုံဆုံးဂန်ဒီဖြစ်သွားပါစေအဲ့ဒီလောက်အထိကိုကျွန်တော်တို့သူဟာဒီတောင်းပါသူဟာဒီတောင်းပြီးတော့ကျွန်တော်တို့နော်အဒီညရဲ့နောက်ဆုံးရန်ကိုကုံဆုံးပါဒီစားအတန်မိတ်ဆင်ညီနောင်များခင်ဗျာဒါကတော့ကျွန်တော်နော် plan လေးတစ်ခုပြောပြတာပေါ့နော်ဒီတော့ကျွန်တော်အစပြောခဲ့သလိုပဲရှာဘီဝရတ်ညမှာဘေးပုံစံ ibadat လုပ်ရမယ်ဆိုတာ hadith story မှာမရှိဘူးအဲ့ဒီတော့ကိုနှစ်သက်သလိုကိုလုပ်လို့ရနော်ဒီတော့ကို့မှာကို့အစီအစဉ်နဲ့ကို့ပုံစံနဲ့ကိုကြိုက်တဲ့ပုံစံမျိုးကိုလုပ်ချင်လည်းပဲရတယ်အဓိကက ibadat တွေလုပ်ဖြစ်ဖို့ပဲဘေးပုံစံရယ်လို့တော့မရှိပါဘူးလေးစားအတမိတ်ဆင်ညီနောင်များခင်ဗျာဒီတော့နောက်တစ်ချက်ကပါလေဆိုတော့ကျွန်တော်တို့ရှာဘီဝရတ်ညမှာနော်ကပ္ပစံသွားတာနော်နှစ်တိုင်းတော်တော်များများရှာဘီဝရတ်ညရောက်ပြီးဆိုရင်ကပ္ပစံနေသွားပြီးဇီယားရတ်လုပ်ကြတယ်ဒီနေ့ကိုတော့နော်လုံးဝပိတ်ထားတယ်ဒီဝိကပါစံလေးပဲလုံးဝဖွင့်ပေးမှာမဟုတ်။ဒီတော့ဒါကျွန်တော်တို့ဘမပြီမှာပေါ့လေ။တခြားနေရာတွေမှာလည်းပဲကျွန်တော်ထင်တယ်တခြားတိုင်းပြည်တွေမှာလည်းပဲကန့်သတ်မှုတွေတော့ရှိလိမ့်မယ်။တခြားမြို့တွေမှာလည်းပဲကန့်သတ်မှုတွေရှိမယ်။ဒီအတွက်ကြောင့်ဒီလာမယ့်ရှာဘီဝရတ်ညမှာတော့လုံးဝကပါစံသွားခြင်းမလုပ်ပါနဲ့။နောက်တစ်ခုကကပါစံသွားတာရှာဘီဝရတ်ညမှာအရေးမကြီးဘူး။တမန်တော်ရဲ့တတ်သက်တာမှာတမန်တော်တညပဲသွားခဲ့တာ။ဒီတော့ဒါကြီးကိုမဖြစ်မနေသွားရမယ်။ရှာဘီဝရတ်ညကပါစံမှာမသွားလိုက်ရရင်တော့ဒါရှာဘီဝရတ်ညမပေါ်ဒါအထမမြောက်တော့ဘူးငါရဲ့ ibadat တွေအဲ့ဒီလိုမျိုးမခံယူပါနဲ့ဒါဘာမှအရေးကြီးတဲ့ကိစ္စမဟုတ်။နောက်ကျွန်တော်တို့ကွယ်လွန်သူတွေအတွက်အစ္စလာမ်ဆိုအပ်ကိုကိုယ်အိမ်ကနေကိုထိုင်ပြီးပို့လို့ရပါတယ်။ဒါတော့ကိုယ်အိမ်ကနေကိုထိုင်ပြီးတော့ကိုဒီညာလှုပ်လိုက်တဲ့ nafil ibadat တွေကွယ်လွန်သွားတယ်။နောက်ကိုမိဘကိုမိတ်ဆွေဘသူပဲဝါဒီစီရောက်ပါစေစသဖြင့်ယေရှုပြီးတော့ကျွန်တော်တို့ပို့လိုက်လို့ရပါတယ်။ဒီစားတမိတ်ဆင်ညီနောင်များခင်ဗျာဒီတိုင်းပဲဟိုရှဘိဗရတ်ညမှာတချို့တွေလှုပ်လေလှုပ်ထားရှိတယ်နော်တညမုတ်ဝေရမယ်ဟလဝါဝေရမယ်နော်အဲ့ဒါမျိုးလေပဲဒါရှရီယတ်မှာမရှိဘူးနော်မုတ်ဝေခြင်းဟလဝါကျွေးတာလူတွေကိုအစားအသောက်ကျွေးတာမကောင်းလားသိတ်ကောင်းတာပေါ့နော်ဒါကြောင့်ဤတိုင်းကျွေးအဲ့ဒါအစားအသောက်ကျွေးတယ်ဆိုတာအင်မတန်ကောင်းတဲ့ကိစ္စပဲသူပြင်မဲ့လည်းပဲဒီလိုခံယူချက်နဲ့တော့မလုံးနဲ့ဒါဟာရှဘီဝရတ်ညမှာမုတ်ချလောက်ရမယ်အလုပ်ရှဘီဝရတ်ညအတွက်မှုလို့လုပ်တာဆိုတဲ့ခံယူချက်တော့မထားနဲ့အဲ့ဒီလိုခံယူချက်ထားမယ်ဆိုရင်တော့ဒါတော့ကျွန်တော်တို့အကျိုးဆောက်မရတဲ့အပြင်အပြစ်ပါဖြစ်လိမ့်မယ်နော်မဟုတ်ဒီတိုင်းနော်ဒီတိုင်းလူတွေကိုကျွေးမွေးခြင်းနဲ့ဆန္ဒနဲ့ရှဘီဝရတ်ရဲ့လို့မဟုတ်ဘူးဂျန်တဲ့ရက်တီမှာလည်းကျွေးနေ့တိုင်းကျွေးဒါအင်မတန်ကောင်းတဲ့ကိစ္စဖြစ်တယ်လေးစားအထက်မိတ်ဆင်ညီနောင်များခင်ဗျာနော်နောက်ထပ်တစ်ခုကပါလဲဆိုတော့နော်ကျွန်တော်တို့နောက်ရက်ရိုးစာထားတာ
ရှဘိဗရတ်ပီနောက်ရရှဘိဒတ်ညပီနောက်ရရူသာထားတာနော်ဒါကတော့ဟိုပြည်နာရှင်တွေကတင်ပြတယ်နော်ရှဘိဗရတ်ကရူသာရေလူတော့မရှိဘူးတဲ့နော်အထူးသဖြင့်တော့တမန်တော်မြတ်ကြီးကိုယ်တိုင်ကိုကတမန်တော်မြတ်ကြီးဆလောဆမ်ကိုယ်တိုင်ကိုကရှာမန်လာရောက်လာပြီဆိုရင်တမန်တော်တော်တော်များများရက်တွေတမန်တော်ရူသာထားလိရှိတယ်ဒီတိုင်းမဲ့တမန်တော်မြတ်ကြီးရဲ့တလိတော်ပဲလာတိုင်းလာတိုင်းရဲ့7345အာဘီလာရဲ့7345လအလေအဲ့ဒီရက်တွေတိုင်းမှာလည်းတမန်တော်ရူသာထားလိရှိတယ်ဒီတော့နော်ဒီတော့ဒီမှာလေးပဲတမန်တော်မြတ်ကြီးတို့သာထားခဲ့တယ်ဆိုတာကရှဘီဗရတ်နေမလို့တို့သာထားတာမဟုတ်တမန်တော်ရဲ့ပုံမှန်ဟောလာတိုင်း7345တမန်တော်တို့သာထားတယ်ဒီတော့ကျွန်တော်တို့လည်းပဲတို့သာထားမယ်ဆိုရင်နော်အကောင်းဆုံးကတော့7345၃ရက်လုံးထားနော်ကျွန်တော်တို့ဘုမပြီမှာဆိုရင်နော်အင်္ဂါဘုဒ္ဓဥစ္စတာပရိ၃ရက်လုံးထားပိုကောင်းတယ်အမဦးကျွန်တော်တို့ channel 2ရက်တော့မထားပြူเนาะဒီ chapter ပရိနေရှယ်ဗီရတ်နေရဲ့ကိုပဲထားခြင်းနဲ့ဆိုရင်เนาะနီယတ်ကတော့ဒီလိုပဲလို့ရိုးရိုးနဖီလိုစာเนาะရှာဘန်လာရဲ့ထွတ်မြတ်မှုရဲ့ကိုရယူဖို့အတွက်အဲ့ဒီလိုနဖီလိုစာဟိုရှယ်ဗီရတ်နေရဲ့လိုစာလို့နီယတ်လို့ဆရာမလို့ပါဘူးဒီစာအထမိတ်စီညီနောင်များခင်ဗျာအဲ့အဲ့ဒီလိုပုံစံမျိုးနဲ့ကျွန်တော်တို့เนาะ ibadat တွေလုပ်ပြီးတော့ကိုယ့်အိမ်မှာကိုတိတ်တိတ်ဆိတ်ဆိတ်ကိုမိသားစုနဲ့ကိုယ့်အိမ်မှာကိုနဖီလ ibadat ဆိုတာအကောင်းဆုံးနေရာဟာအိမ်ပဲဖြစ်တဲ့လုပ်ဖို့အတွက်เนาะဒီတိုင်းပဲเนาะကိုမိသားစုနဲ့ကိုเนาะလုပ်ပါကိုမိသားစုနဲ့ကိုเนาะ ibadat တွေများမြောင်စွာလုပ်ပါเนาะကျွန်တော်တခြားနေရာတွေမှာเนาะစုတာเนาะဟာအိမ်တိတ်အိမ်မှာသွားပြီးတော့အဲ့ဒီအိမ်မှာသွားပြီးလူ15ရက်အယောက်20စုမဲဝိုင်းဖွဲ့မဲအဲ့ဒီလူတွေမလုပ်ပါနဲ့เนาะရှဘီဘရတ်ညရဲ့ ibadat ကเนาะစုပြီးလုပ်ရတယ်လို့လည်းမရှိပါဘူး။တော့ဒီတိုင်းပဲဒီအချိန်ကာလမှာတော့ကျွန်တော်တို့เนาะအစိုးရအဖွဲ့တွေအနေနဲ့လည်းပဲကျန်းမာရေးဌာနတွေအနေနဲ့လည်းပဲလူစုလူဝေးကိုတားထားတယ်။ဒီတော့အဲ့ဒီတားမြစ်ချက်တွေကိုလိုက်နာဖို့ကျွန်တော်တို့အရေးကြီးတယ်။ဒါကျွန်တော်တို့ရဲ့အကြီးအကဲတွေပြည်နာရှင်တွေအားလုံးကလည်းဒီတိုင်းပဲလမ်းညွှန်တယ်။အဲ့ဒီတားမြစ်ချက်တွေကိုမချိုးဖောက်ပါနဲ့။เนาะဒီနေ့ကျွန်တော်တို့တော်တော်များများရှိတယ်ချိုးဖောက်ပြီးတော့ဂုံယူကြတယ်ဟာငါတို့ဘလို့စုပြီးလုံလိုက်တာမဟုတ်အဲ့ဒီလိုမလုပ်ရဘူး။เนาะဒါကိုလိုက်နာဖို့ဒါဟာလူတွေရဲ့အကျိုးအထွတ်เนาะကျွန်တော်တို့ရဲ့အကျိုးအထွတ်ထုတ်ပြန်ထားတဲ့တားမြစ်ချက်တွေရှရီယတ်တရားတော်နဲ့ကိုက်ညီတဲ့တားမြစ်ချက်တွေကျွန်တော်တို့ရဲ့အကြီးအကဲတွေကိုယ်တိုင်ကိုယ်ကလမ်းညွှန်ချက်ထားတဲ့အချက်တွေဖြစ်တဲ့အတွက်ဒါတွေကိုလိုက်နာဖို့လိုအပ်တဲ့အဲ့ဒီအတွက်ကြောင့်မလို့ဘေးနေရာမှာမှလူစုလူဝေးတော့ကျွန်တော်တို့မလုပါနဲ့။နောက်ကိုယ့်အိမ်မှာကိုယ်ပဲအီဘာဒတ်တွေအများကြီးလုပ်ရင်းနဲ့နောက်ကျွန်တော်တို့တွေရှဘီဘရတ်ကညတာကိုကုံဆုံးကြပါလို့ကျွန်တော်တိုက်တွန်းရင်းနဲ့ဒီကုန်းချိုအပ်ပါတယ်။ဝါခေရူတာဝါနာအနီလ်ဟမ်ဒူလ illah ရော့ဘီလ်အာလမင်